မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ပရောဂျက်မြန်မာအစီအစဉ်ကဒီတစ်ပတ်မှာတွေ့ဆုံမဲ့ပုဂ္ဂိုလ်ကတော့မြမပြည်အလဲပိုင်းဘုံရွာမြို့မှာမွေးဖွားကြီးပြင်းလာခဲ့သူမန္တလေးစေတက္ကသိုလ်မှာပညာသင်ကြားနေရင်1986ခုနှစ်မိုင်းရပြည်ကျောင်းသားလှူရှားမှုမှာပါဝင်ခဲ့တဲ့အတွက်မဆလာအစိုးရရဲ့ဖမ်းဆီးထောင်ချခြင်းခံခဲ့ရသူ1989ခုနှစ်မှာမဆလာအစိုးရကိုလက်နက်ကင်ဆန့်ကျင်တော်လှန်နေတဲ့ကွန်မြူနစ်ပါတီရဲ့အလံအောက်ရောက်ရှိသွားခဲ့ပြီးမဆလာအစိုးရရဲ့ထမှန်ဖန်စီထောင်ချခြင်းခံခဲ့ရသူ1988ပြည်သူအရေးတော်ပုံကြီးထဲမှာပြည်သူတွေနဲ့အတူလက်တဲပါဝင်ခဲ့တဲ့အတွေ့အာဏာသိမ်းစစ်အစိုးရကတတိယအကြိမ်မြောက်ဖန်စီထောင်သွင်းအချင်းချခြင်းခံခဲ့ရသူမြမပြည်ပြည်ပြင်ပြောင်းလဲရေးနဲ့ပုံမျိုးတိုးတက်ရေးအတွေ့စူးရှာထက်မြက်ပြီးအားကောင်းမောင်းတန်ကလောင်ရှင်တဦးအဖြစ်နဲ့မြမပြည်စာဖတ်ပြည့်တက်ကြီးတစ်ခုလုံးကလက်ခံအတိမတ်ပြုထားသူစာရေးဆရာကျော်ဝင်းနဲ့တွေ့ဆုံမှာဖြစ်ပါတယ်ဆရာမင်္ဂလာပါခင်ဗျာဟောကျွန်တော်သိကျင်တာလीပထမဆုံးဆရာဘွားပေါ့နော်ဆရာဘယ်မျိုးဘယ်ဒေတာမှာမွေးဖွားကြည့်ခြင်းနဲ့ဆရာမိဘတွေကဆရာဇာတိကဘယ်မျိုးဖြစ်တယ်နောက်ဆရာမိဘတွေကဆရာကိုမွေးဖွားတဲ့အချိန်တော့သူကဘလူတမူးဝမ်းကြောင်းနေလောက်ကန်ကြလဲနောက်ဆရာမွေးခြင်းဘယ်နှယောက်ရှိလဲအဲ့ဒါလေးသိပြပါဆရာမွေးတဲ့ဒေတာတော့စကိုင်းတိုင်းအမုံကမျိုးပေါ့ဒီလိုပြောမှာဟောကျွန်တော်မိဘတွေကတော့အဖေကဥပစင်အမေရတော်စီမောင်မားခုနှစ်ယောက်အဲ့ဒီမှာကျွန်တော်အမေတာမိဘရဲ့လောကရောအဲ့ဒီခေတ်ရဲ့ထိုးစံတဲ့ရောင်းဟုတ်ပဲပုံလားနော်ဒါပေမဲ့ထူးခြားတာတွေကိုရှိတယ်ကျွန်တော်အဖေကမန္တလေးနော်မန်ကျောင်းတွက်ပေါ့နော်မန်ကျောင်းဆိုတော့နောက်ပိုင်းလူငယ်တွေသိကြမှာသိမှာပို့တော့တော့ higher grade လို့ပြောတယ်နော်မန်ကျောင်းကဆရာပြည့်တဲ့ကျောင်းပြီးလို့ကျန် higher grade ပေါ့ higher grade ဖြစ်ရင်ပို့တော့ဒီနေ့ရှားပါတဲ့ခေတ်ကတော့တက်တန်းပြစီရတယ်ဖြစ်တာ။ဒါပေမဲ့ဖေကတကယ်လက်တွေ့ကြတော့ကြောက်စရာမလိုပြပါဘူး။ဒါပေမဲ့အပြိုတန်းအနေနဲ့ရက်ွက်တဲ့ကလေးတွေတန်းပေးတာလည်းရှိတယ်။အဓိကလို့ပြောတော့စီဝါရေး။အစီဝေးလုခဲ့တော့သူကဘလို့ဖြစ်လို့ဆိုတော့ကလေးတွေအရွယ်ရောက်တဲ့ချိန်မှာသူကစီဝေးရတိတ်မဆိုးအထိုင်လျောက်အောင်နေတယ်။ဒါပေမဲ့အဲ့ဒီချိန်မှာပညာတတ်ကလည်းရှားသေးတော့သူသားသမီးကိုပညာတတ်ဖြစ်စေဒါနဲ့ပြအလုံးမလုံးတော့ပဲအမေနဲ့တွေ့တာပြီကလေးတွေပညာရေးသူဖြစ်ဖြစ်ရှိနေတယ်အဲ့လိုနဲ့ကျွန်တော်တို့ကလေးတက်တိုက်ပညာတတ်တွေဖြစ်တဲ့အချိန်ကျပညာတတ်တွေခင်မရှိတော့အဲ့လိုနဲ့အဖေတို့ရဲ့ဇလန်းကတော့အယူအကြီးတွေပေါ့ဒါကလည်းသိတော့စမ်းပါတော့ဖေတို့ခက်ကသူ့ငယ်လေးချက်ခဲ့ရတယ်အလိုရတယ်အဖေလည်းလွယ်ရတယ်တော့ပါတယ်ပြောရတယ်မထင်ဘူးဆရာကဆယ်တန်းအထိဟိုဘယ်မှာငူလာတန်းနေဆယ်တန်းဒီဘမှာကျောင်းတက်ပြီးတော့ပညာသင်ခဲ့ရတယ်။နောက်ဆယ်တန်းကိုဘယ်ကျောင်းနေအောင်မြင်လဲ။အဲ့ဒါလေးသိပြသေးစေ။အဲ့တော့ကျွန်တော်တို့ကတော့တောင်ရှောင်းမုံကမှာအခုတော့ state 3ကျောင်းရှိတာပေါ့နော်အထက်တန်းကျောင်းပြုရော။ဟိုတော့2ကျောင်းပဲ။ကျွန်တော်က state 1 state 1ရဲ့ပမိုင်းကျောင်းကိုပြန်မယ်။ဟိုတော့ကဘုဒ္ဓဘာသာကျောင်းကိုခေါ်တယ်။နောက်ပိုင်းကျ national ကျောင်းဖြစ်သွားတာလက်ဒီ state 1ပဲ။နောက်ပိုင်းကျတော့လေတောင်ရှောင်း state 1ရှိတယ်။အဲ့ဒီ state 1ကတော့ရေဘူးရပြောရင်အတိုက်ခံကြောင်းလို့ပြောလို့ရတာပေါ့။ State 2ကတော့အာဏာရပါတီရဲ့ကြောင်းပေါ့။အဲ့လိုနှစ်ခုရှိတော့ကျွန်တော်တို့ကအဖြစ်ရဲ့သဘောထားအတိုင်း State 1ထွက်တယ်ပေါ့။နော်အဲ့ဒါလိုတော့ရှိခဲ့တာရှိတယ်။နောက်ငယ်ဘဝရဲ့ထူးခြားချက်ကိုပြောရင်ကျွန်တော်ကြောင်းအကြောင်းဆိုတာနဲ့ကျွန်တော်ပြောနေတာတစ်ခုပါ။ကျွန်တော်အဖေကညီရရှိ။အဲ့ဒီညီတွေတော်တော်များများစီးပွားရေးသမား။အဲ့တော့သူတို့ကဘာနဲ့နှီးဆက်လဲဆိုတော့အဲ့ဒီခေတ်ကတော့တည်မြဲဖတ်စပ်ဗလာနဲ့နှီးဆက်။အဲ့တော့သူ့ရဲ့သားတယောက်ကျွန်တော်အကိုဝန်ကိုသူကတက္ကသိုလ်ကျောင်းမှာတိုးတက်ကျောင်းမှာဆိုတော့သူ့အဖေဖတ်စာပလန်နဲ့ဆိုတော့သူကသိစရွေးမခိုက်တော့အိမ်မှာလာနေတာများတယ်။အသူနဲ့အဆက်အသွယ်ပြီးတော့ကျောင်းသားကောင်းဆောင်တွေတော်တော်များများအိမ်မှာလာနေကြတယ်။ကိုယ့်လင်းပြောကျွန်တော်ကသူ့လူလက်ပေါ်မှာကြည်ရတယ်။အသူတို့ဇာတ်ကြီးကျောင်းသားလှူရှာမှုတွေကိုငယ်ငယ်လေးကနားယဉ်လို့ဖြစ်နေတယ်။အဲ့ဒါကလည်းနောက်ပိုင်းကျွန်တော်တို့ဘဝမှာလွန်မှုတော်များများရှိခဲ့မှာကျွန်တော်။ဆက်ငယ်ဘဝအိမ်မက်တွေကတိပြသေးဆရာ။အဲ့တော့ငယ်ဘဝဆိုတာလည်းယူယူတော့မဖြစ်သေးပါဘူး။ကလေးဘဝတည်းအိမ်မက်လို့ပြောပါမယ်။အဲ့တော့စောစောပြောသလိုပဲကျွန်တော်ကအဲ့ဒီအကူဝန်းဝဲတွေကတစင်ကျောင်းသားကောင်းဆောင်တွေကတစင်ကျောင်းသားလှုပ်ရှားမှုတွေကိုကြားနေရတယ်။သူတို့စိတ်ထဲမှာကွန်မြူနစ်ဆိုတဲ့လူတွေလူတော်တွေတကယ်စပတ်နာတဲ့လူတော်လူပေါင်းတွေအဲ့လိုပဲကျွန်တော်ထင်တာ။အဲ့တော့ကြီးကြီးမားမားသိစံနာမရှိဘူးကြီးတယ်ငါလည်းကွန်မန်ဒါလုပ်မယ်ပေါ့ဟောဒီစိတ်နဲ့ပဲရှက်တာအဲ့တော့တကယ်လဲအရွယ်ရောက်တက္ကသိုလ်ရရောက်တဲ့ခါကျတော့အဲ့ဒါလိုဖြစ်လာတာအဲ့တော့ပြောကြရင်တော့နောက်ပိုင်းမှာကျွန်တော်လည်းပြန်စဉ်းစားတာပါဘဝမှာဒီလိုကြီးဖြစ်ကုန်မှာပေါ့
အဲ့တော့စကြရဲ့ညလူပေါင်းမှแค่40လာပေါ့နော်အဲ့လိုတော့တွေ့ရတာရရှိတယ်အဲ့တော့ဆရာကဒီထူးထူးကျွန်းကျွန်းနဲ့စိတ်တက်ကတူအမှတ်မိတဲ့အခါကျတော့အဲ့ဒီအချိန်မှာဆရာကမိဘတိုက်တွန်းလို့စိတ်တက်ကတူတက်ခဲ့ရလားဒါမှမဟုတ်ကိုယ်ဆိုးဖြစ်တဲ့နယ်ကိုတခုခုပုံမှာရည်ရွယ်ပြီးတက်ခဲ့ရလားအဲ့ဒါလေးသိပြစေဆရာကျွန်တော်ကစဉ်းစားတာစိတ်တက်ကတူတက်ချက်မတက်ချင်တာစိတ်ပညာဝါဒနာမပါလို့လားအဲ့လိုလည်းမဟုတ်ပါတာမပါတာသိဖို့မသိဘူးစိတ်လည်းမဝင်တာဘာလဲဆိုတော့စိတ်တက်ကူကိုကျက်စားရညာကို့အတွက်အချိန်ညင်းလို့ကို့ဖတ်ချင်တဲ့စာကိုဖတ်ဖို့ရမှာမဟုတ်ဘူးအဲ့တော့ကျွန်တော် RID တက်ချင် RID ဆိုရင်တော့လဲစက်မှုပညာကိုဝါဒနာပါလို့တော့မဟုတ် RID ဆိုရင်တွက်စာအဲ့တော့ကို့အတွက်အချိန်ပူမယ်အပြင်းစားဖတ်ဖို့ရအဲ့လိုတွက်ခဲ့ရင်ကျွန်တော် RID ရှိုက်ချင်အင်းကအထူးသဖြင့်တော့ကျွန်တော်အမသူတို့ကတော့စိတ်တက်ကူလည်းပြီးရောစိတ်တက်ကူလျှောက်စေတယ်အဲ့လိုနဲ့အင်းနဲ့နည်းနည်းအညွှန်းပွားနေရတာပဲကျွန်တော်က RID သူတို့က C နောက်တစ်ခုကအဲ့ဒီကာလကစိတ်တက်ကူဆိုမန္တလေး RID ဆိုတော့ရန်ကုန်ပေါ့အဲ့လိုအညွှန်းပွားနေတဲ့အချိန်မှာဖြစ်ချင်တော့ကျွန်တော်ဆရာနတ်လွယ်ရဲ့စာအုပ်တို့ဖတ်ရအဲ့ဒါမြတ်တဲ့စင်ဆိုတဲ့စာအုပ်အဲ့ဒီစာအုပ်ကပို့ဝင်နေတယ်ပြောရင်တော့နာမည်အဲ့ဒီခေတ်ကနာမည်ကြီးတဲ့တက်ကူကြောင့်ပါတယ်သူ့ရဲ့နာမည်ပြောလို့ရပါတယ်သူလည်းမရှိတော့ဘူးတက္ကသိုလ်ဝင်းဆိုတာဟုတ်တက္ကသိုလ်ဝင်းနဲ့နောက်အဲ့ဒီခေတ်ကနာမည်ကြီးတဲ့အညီမင်းသမီးတရသူ့ရောနာမည်ပြောလို့မကောင်းဘူးဗျခုနိသက်ရှိတင်တယ်ရှိသေးတယ်ထားလိုက်တော့သူတို့မျိုးရဲ့ဇာလံကိုရေးထရလို့ကြားထားလိုက်တော့ကျွန်တော်သိတဲ့ဘောကြပါဘာသဘောကြတော့နံပါတ်၁ကကျောင်းသားကောင်းဆောင်ဆိုတဲ့ဘောကြဟိုဖြစ်ချင်တဲ့ဇာလံနံပါတ်၂ဘာသဘောကြတော့အငိတ်ကိုဘောကြအဲ့ဒါနဲ့ကျွန်တော်မန္တလေးဆေးရှောက်လိုက်တာဘာလို့လဲဆိုတော့မန္တလေးဆိုတစ်အငင်းကြီးရတယ်နှစ်ကျောင်းသားလှုပ်ရှားမှုတွေမပါလို့ရမယ်အဲ့ဒီရွယ်ချက်နဲ့ကျွန်တော်မန္တလေးဆေးရှောက်လိုက်တာပါဝါသနာတွေပါပြီးပါတော့ပေါ့ဒီမှာဟာသပေါ့ဖြတ်ပြောရတယ်နောက်ပိုင်းကျွန်တော်ကျောင်းတွေပါပြီးထွက်ရထောင်တွေပါပြီးကြဆိုတော့ကျွန်တော်အမှားတယ်စိတ်မကောင်းကြဘူးဩငါတို့ပေါ့သူစိတ်မပါပဲနဲ့သူစကားနားထောင်ပြီးတော့စိတ်တက်ကလို့ရှောက်လို့တလို့ပြက်ရတာဆိုစိတ်ပကောင်းပြက်တယ်ကျွန်တော်တော်တော်ရည်ကျင်တယ်အမှန်ကဘာမှကျွန်တော်စိတ်ပါတာကျွန်တော်စိတ်ဝင်လာဟိုနိုင်ငံကြီးမှာရှိတယ်ဟုတ်တယ်ဒါပေမဲ့သူတို့ကတော့မသိဘူးပေါ့ဆရာဒီမန်လေးစိတ်တက်ကလို့ရောက်တာဘယ်နှခုနဲ့လဲသိပြရစီနောက်တစ်ခုကဒီမန်လေးစိတ်တက်ကလို့ရောက်တဲ့အခါကျတော့ဆရာကငကူရရနေနိုင်ငံကြီးစိတ်အခန့်ရှိတဲ့အခါကျတော့ဒီလိုကျန်တဲ့ဟိုနိုင်ငံကြီးကျောင်းတွေမှာအုပ်စုကြီးရှိတာပေါ့နော်ကျောင်းသားလှူရှာမှုဆိုတာကျောင်းသားအဖွဲ့ကြီးရရှိတော့ဆရာဘလို့ဟိုချင်းကပ်မိလဲအဲ့ဒီမှာအဲ့တုန်းကဟိုကျောင်းတက်တဲ့အချိန်မှာကျောင်းသားလှူရှာမှုတက်ကြွတဲ့ကျောင်းသားနိုင်ငံကြီးစိတ်ရှိတဲ့ကျောင်းသားအုပ်စုနဲ့ဘလို့ပေါင်းမိတယ်ဘလို့ဖွဲ့စည်းမိတယ်အဲ့ဒါလေးနောက်ဟိုအဲ့တုန်းကအတွေ့အကြုံတွေသိပြရလေဆရာကျွန်တော်ကျောင်းရောက်တာတော့1968နော်1968မှာတက်ဝင်စားရတယ်ကျွန်တော်တို့ရောက်တော့ပွင့်နေပြောလို့ရှိရင်ခက်ပြက်တယ်တက်တော့လည်းစပြက်စားပြီအဲ့တော့ဟိုတုန်းကကျွန်တော်တို့တက်တော့မရောက်ခင်လည်းလွမ်းနေရတယ်တက်တော့မဟုတ်တော့အဲ့တော့ကျောင်းနေမှာလည်းနိုင်ငံမျိုးဆက်ကပြတ်တလောက်ဖြစ်နေဒါပေမဲ့ကျွန်တော်ရောက်ပြီးတော့တနည်းနီးပါးတော့အကြာလာအခွင့်လည်းမရှိဘူးအဲ့ဒီတပွဲကလည်းတကယ်တမ်းပြောရင်အစိုးရတည်ပြီးတာအဲ့ဒါက UG ပေါ့ဟိုတုန်းက UG မှာစစ်တက်ကတော့တယောက်ပါလာအဲ့ဒီတုန်းကစဉ်းစားနေဘူးအဲ့ဒီတုန်းကတော့ပုံကျုပ်တင်မှုဖြစ်ပေါ့သူကစစ်တက်ကတော့ကြောင်းသားဆိုရင်တောင်းတောင်းမဖမ်းတွတ်ထားလိုက်အချိန်တန်ဆရာဝန်ဖြစ်ရင်သူနိုင်ငံရေးဝေးတော့အဲ့ဒီတွက်ကင်စိုးလည်းစိုးအဲ့လိုနဲ့သူ့ကိုချန်ထားလိုက်သူ့ကိုဗဟိုပြုတ်ပြီးတော့နောက်ထပ်အင်းဟဆုကြီးတူတာဒါပေမဲ့တခြားတက္ကသိုလ်တွေမှာသူတွေရှိကြတယ်ဆိုတော့ကျွန်တော်တို့ကောင်းကောင်းမသိတဖြည်းဖြည်းနဲ့မှခြေပြီးလာဒါပေမဲ့ပီပီတတ်တာခြေပြီးတော့1969ကျော်ဆိုအရေးကအဲ့ဒီကြတော့ဘာဖြစ်လို့ဆိုလှုပ်ရှားမှုတစ်ခုပေါ်လဲကျောင်းသားလှုပ်ရှားမှုအဲ့ဒီကျောင်းသားလှုပ်ရှားမှုအဓိကဥဆောင်တဲ့လူကခပ်ပိန်ပြီးညံ့မှန်တယ်ပဲတရားဟောနဲ့တော်တော်ကောင်းတယ်ကျွန်တော်တို့ကတော်တော်ကြိုက်ပါနောက်ကြမှာအဲ့ဒီလူနဲ့ခင်သွားတယ်အဲ့ဒီလူကဘယ်လိုခင်လဲဆိုတော့ကျွန်တော်တို့ငငယ်တဲ့ကကျောင်းကျောင်းရောက်ခါတည်းကျွန်တော်တို့ဝိုင်းတင်ပေးလိုက်တဲ့မင်းသမီးလို့ပြောနိုင်တယ်ဘန္ဒရာချစ်ချင်းညအဲ့ဒီချစ်ချင်းညနဲ့နောက်ပိုင်းအိမ်တော်ကျသွားကိုမြတ်မိုင်းဆိုတာသူကအဲ့ဒီကျောင်းသားလူရောက်မှပေါ်လာတယ်နောက်သူရှောင်းနေတယ်နောက်ကျမှတရားဝင်ပြန်နေတယ်နောက်တော့အနေမင်းသမီးနဲ့ရတယ်အဲ့လိုဖြစ်ပြီးဇလန်းဆက်ပြီးရတယ်ဘယ်တော့မှပြန်ပြီးတော့စုမိရတယ်ဆို1969ကျွန်းတဲ့အရေးကအေးကြတော့ဘုံနေတဲ့အားစုတွေနဲ့ပြန်ချိန်နေတာအဲ့လိုတော့ပြောလို့ရမယ်ထင်ပါတယ်။ဂျာဒီ
ဒီမှိုင်းရပြီပေါ့နော်ဒါကတော့တော်တော်ကိုဒါဟိုဟိုနိုင်ငံမှာတကယ်ဥလှုပ်လှုပ်ခက်ခက်ဖြစ်သွားတဲ့အကြာလဲဖြစ်တယ်တော့လူလူရဲ့စိတ်ဝင်စားမှုနဲ့လူလူရဲ့ပါဝင်မှုလဲတော်တော်လေးအားကောင်းခဲ့တဲ့ကိစ္စဆိုတော့ဒီမှိုင်းရပြီလို့ခေါ်ရဲ့ဆိုင်းတကီကိုတော့မှိုင်းရပြီမှာဆရာကဆရာတို့ကအဲ့ချိန်မှာဘယ်လိုလှုပ်ရှားဆောင်ရွက်တယ်တော့ဆရာဒီဟိုဘယ်လိုဖန်ဆီးထောင်ကြခံရဲ့အဲ့အကြောင်းကိုပြောပြပြပါဦးဆရာကျွန်တော်ရဲ့တက်ကူတော်မှာဘဝကိုခွဲကြည့်ရင်၃ဘိုင်းတော့ခွဲပြီပါပထမပိုင်းကတက္ကသိုလ်စရောက်တဲ့68ကနေပြီးတော့80ဝန်းကျင်လောက်တည်။အဲ့ဒီပထမပိုင်းမှာလှုပ်ရှားမှုနှစ်ခုကြည့်။တစ်ခုကတော့စောစောကပြောတဲ့ကျွမ်းဆွယ်ရေးခင်69ကျွမ်းဆွယ်ရေးခင်။နောက်တစ်ခုကတော့ရွှေရူရေးခင်။အဲ့ဒီနှစ်ခုလုံးကျွန်တော်ဖြတ်ခဲ့ရတာ။ရွှေရူရေးခင်ကတော့ကျွန်တော်တို့ကကျွမ်းဆွယ်ရေးခင်ရဲ့သင်္ကန်းစာကိုယူပြီးတော့ကျွမ်းဆွယ်ရေးခင်မှာအဓိကအားနည်းတဲ့ကကျွန်တော်တို့ကျန်းမာစင်တာပြောင်းတယ်။ဒါကြောင့်စင်တာတကူပေါ်ထုံးတဲ့နယ်ဆိုပြီးစင်တာဆိုတိတိကျကျပြောတော့ဘာကသာပဲသူတို့ဘာကသာတကူဖွဲ့ကိုကြိုးစားကြည့်တော်တော်များများချိန်ပြီးဖွဲ့လဲဖွဲ့ထားအဲ့ဒီဘာကသာရဲ့ပူဆောင်မှုနဲ့ကျွန်တော်တို့ရွှေရူရေးခင်းကိုငြိမ်ငြိမ်ဆိုင်ဆိုင်လုပ်ကြဖို့စိတ်ကူးမှာဒါပေမဲ့ဖြစ်မလာအကြောင်းကြောင့်တော့ပြူပြီးပြန်ပြူသွားဒါပေမဲ့ဘယ်နေရာသွားဖြစ်နိုင်လဲဆိုတော့မော်လမြိုင်တက္ကသိုလ်မှာသွားဖြစ်တယ်ဒါထားလိုက်ပါတော့ဒါပထမပိုင်းအဲ့ဒီပထမပိုင်းအတွင်းမှာပဲကျွန်တော်ရဲ့စေတန်းနဲ့မိတ်ဆွေတချို့ပွင့်လာပါတယ်။အထူးသဖြင့်မမတ်တတာဖြစ်တော့ပုံဖမောင်းလေးဆိုတာအရိုက်တွေအကြောင်းပါ။သူကတော့ခုရင်းနဲ့ခေါင်းနဲ့ပါတီမှာဖြစ်တော့တာပါပဲ။ပါပါ။ဒါကျွန်တော်ကမမတ်တာ။အဲ့ဒီကနေ90ကနေ84ကလာတာတက္ကသိုလ်မှာတိုက်ပွဲမဲ့တဲ့ကလာကျွန်တော်လည်းစိတ်ညစ်နေတယ်။စိတ်ကြီးလေးနေပြီးအငိတ်လဲကြည့်နေတဲ့ကလာဒါမှကိုယ့်ကိုစာတော့ကြိတ်ဖတ်တာတော့ရှိပြီပေါ့ဒီကာလကထားတော့နောက်တတိယပိုင်းကျတော့မှခွန်လေးခွန်ငါခွန်6ဆိုတကယ်တိုက်ပွဲလေးခွန်လေးကနှစ်ခုရှိတယ်ပထမအလုပ်ပထမရေကင်းဒုတိယဟောပေါ့ဥဒရေကင်းဥဒရေကင်းမှာလေးမှာဖြစ်လိုက်တော့လုပ်ပထမရေကင်းကိုဖြစ်လိုက်တော့အဲ့တော့ကျွန်တော်တို့ရန်ကုန်ဆက်လာကြတယ်ဒါတော့ရေပြားလောက်ပဲထားတော့နောက်ဒုတိယတော့85နှစ်ပတ်လည်ဒါလည်းမန္တလေးမှာဖြစ်တယ်ရန်ကုန်မှာလည်းဖြစ်တယ်။တိုးတော့အဲ့ဒီမှာတော့ကျွန်တော်ဘုံကပြန်နေတဲ့ရှိတယ်။ခရယာကမြောက်မပါလိုက်ရအောင်ကျွန်တော်တငယ်ငယ်တချို့ကပါတယ်။တတရတော့မရဘူး။မရရဘူးကျွန်တော်တို့တတ်နေတော့ဝိုင်းဝန်းကြိုးစားပြီးလုပ်ခဲ့ကြတာ။အမရပြည့်ကြောင်းတော့နည်းနည်းပြောရင်အဲ့ဒီကာလကမန္တလေးတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်နိုင်ငံရေးတက်ကြွမှုလည်းမတူဘူးရဲ့တော်ကွာ။ရန်ကုန်မှာတိုက်ပွဲတွေဇက်တိုက်ဖြစ်နေတော့တခင်ကိုယ်တော်မင်းဘတူဆိုတော့ကောင်းတယ်။မန္တလေးကျတော့တခင်ကိုတော်မိုင်းဆိုဘသူမှမကိုမသိဘူးကြောင်မအများဆိုတော့အဲ့တော့အချင်းနေဆိုတယ်အဲ့တော့ကျွန်တော်တို့ကတခင်ကိုတော်မိုင်းသိအောင်ဆိုတခင်ကိုတော်မိုင်းပို့စကတ်လေးတွေထုတ်ရောင်းပြီးတော့ agitate လုပ်ယူရတာရှိတယ်ကြောချင်တာကကျွန်တော်တို့မန္တလေးတက်ကတော့နိုင်ငံရေးနဲ့ဘလောက်ဝေးလဲအဲ့မှာကျွန်တော်တို့ကရန်ကုန်ကပေါ်တော့မယ်မန္တလေးကပန်းရည်လောက်ရမယ်ကျွန်တော် agitate လုပ်ဘလုံးမလုံးလို့ပြဒီချိန်မှာဖြစ်ချင်တော့ဘာဖြစ်လို့ဆိုအဲ့ဒီတော့ပညာရှင်ဥပမာလာပြီးတော့အဆောင်ကြီးတွေတိုးကောင်းလဲရတာဘာဖြစ်လို့တိုးကောင်းရလဲဆိုတာလာရှင်းပြအဲ့ဒီဘွဲကိုကျွန်တော်တို့ကဒီဘွဲမှာများအကွက်တကွက်ရမလားဆိုပြီးတွားတက်တော့အဲ့ဒီမှာအကွက်ကတော်တော်ရပါအဲ့ဒီတော့ကျွန်တော်တို့အရင်တော့59ကျပ်ပဲသုံးရတယ်အဆောင်အခုတက်တော့120လားမသိဘူးတိုးကောင်းလဲအဲ့တော့ကျွန်တော်တွေကတယောက်ကထားဆရာကြီးရှုံးရင်3ကျပ်တိုးကောင်းလဲ59 3ကျပ်တိုးဟာအဲ့ဒါဆိုဘလောက်ဖြစ်မလဲ60ကဲကျွန်တော် 90 ဒီပေးမယ်120တော့များလုံးပါပဲဒါကဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာပြောအဲ့တော့ကျွန်တော်တို့လည်းဝက်လှော်ရတာဒါကအကြောင်းသားတွေကိုကြောင်းမနေနိုင်အောင်လုပ်တာပဲပါညာအဲ့ဒီအခမ်းအနားလေးကမန္တလေးတက္ကသိုလ်မှာတိုက်ပွဲဖြစ်ဖို့အတွက်စီစဉ်ရတဲ့အခမ်းအနားဖြစ်သွားအဲ့ဒီကနေပြီးကျွန်တော်တို့မှတ်ရပြီဆိုတာပေါ်လာတာဘလောက်ဒီဆိုဆိုတော့ကျွန်တော်တို့စပီကာပြောထားတယ်မိုက်ခရိုဖုန်းငါးဖို့ပြောထားတယ်တကယ်လက်တွေ့ကျတော့ strike ဖြစ်တဲ့ချိန်မှာမိုက်ခရိုဖုန်းမငါနိုင်အဲ့မှာတစ်ဖက်ကဆရာကြီးကရောက်လာမိုက်ခရိုဖုန်းတရားဟောအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်လည်းတကယ်ပြောပြည့်ပြီးတော့ပြည့်ပြီးတော့တကယ်ရတယ်ဘာလဲဆရာကြီးကိုဖက်ပြီးတော့ဆရာကြီးဆရာကြီးဟိုမှာဟိုမှာဆိုပြီးအလံတကြားထားအောင်အဲ့ချိန်မှာကျွန်တော်မိုက်ခရိုဖုန်းလုပြီးတရားဟောအဲ့လိုပုံစံမျိုးနဲ့လုပ်ခဲ့ရတယ်ဒါကြောင့်ကျွန်တော်တို့ထောင်ကြတော့လူရဲမှုပါပါအစိုးရအကြီးအကျယ်ပြက်စီမှုတရားမဝင်စုဝေးမှုနဲ့နောက်လူရဲမှုပါတယ်ဖြွေမန်းတော်ဥဒတိုင်းပြိုးသွားတဲ့အတွက်6တက်ပေါ့ပြည်သူ့ရဲ့ပြစ်စီဖြစ်စီမှုပါတယ်ပုံမှန်4ခုနဲ့တရားစွဲခံတယ်ဟုတ်တာကတော့မှန်ရပြီအကြောင်းပုံလည်းနည်းနည်းမှတ်မိလို့ပြောတာပါ
မြမပြည်ပြည်ပြည်ပြောင်းလဲရေးနဲ့ခုံမျိုးတုတ်တက်ရေးတွေအတွက်စိုက်လိုက်မှတ်တဲ့စာပေတွေရေးသားပြုစုခဲ့သူစာရေးဆရာဆရာကျော်ဝင်းနဲ့တွေ့ဆုံရင်းပထမပိုင်းကတော့ဒီမှာပဲပြီးဆုံးပါပြီ။ကျန်တဲ့အပိုင်းတွေကတော့မကြာခင်မှာဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရဲ့။Democracy.